ကဲဒုတိယပိုင်းကိုစောင့်ဟောခဲ့ဖို့ဣဓာဌာနေဓမ္မသဘာဆာယံကြောင့်ပါဣဌာနာသောအာဂါဌာနာမနောပုပ္ပံသောအစံပြန်ကလန်တရားစေဝေရောလာကကောင်းသောဝါဓမ္မကံသန္တရဏပိစ္ဆာအပေါင်းသူရောကောင်းသူရောကောင်းမတို့သည်သုနာထာဓမ္မတပါစိတ်မလပဲကောင်းစွာမဆွေနာဆိုင်နိုင်ကြပါစေကုန်သတည်သိတ္တရမန်သာဒါကိုထွက်လာခရလေတကားတို့တော်ကိုထွက်တယ်ဟမ်ဓာတော်ကတော့ကိုတွန်းတယ်ဘယ်လို့ဆိုတာတရာခူရာဖို့ထွက်တယ်မဟုတ်ပါလားဒီကေတကာကမတို့ပြောခဲ့တယ်တရာခူရာခန္ဓာမှာတွီးဘယ်မပြောလားညဆိုအင်းထင်းမှာနင်းချောင်လို့ပြောဆိုတရာခူရာခန္ဓာမှာတွီးအခုခက်ခါရံပဲမပြုတ်ခဲ့လားဟောညသောအိမ်ထဲမှာသာနဲ့မယနဲ့သမိန်နဲ့ပျော်ပျော်ပေါ့ပေါ့နေချောင်ရလူတိအတွက်ဘိုးစောခဏိတတော်ခက်တာမှာဟုတ်တယ်နော်အေးဗုဒ္ဓမေသောဗရသခင်ကိုရောမဂ္ဂီရကတခါတကားတို့တရာကိုရာဖို့ဆိုပြီးတော့ကဲတော်ကိုထွက်တယ်ခန္ဓာမရမတွီးဘလားအင်းထဲမှာတွီးဘလားစဉ်းစားဖို့ဆိုတော့တော့နော်စဉ်းစားဖို့တော့အမြောက်ပြပါဗုဒ္ဓမေသောရသခင်ကိုရောမနာကိင်္ဂသဗ္ဗသောနာမရူပသောမိယသနာထေမမယေကံအာသာဓာသနာသောဇာတိသဝေဘိက္ခုတိဝောဇတိဘေကဝေငါဧစေသာရဟံမြတ်တို့ဘေကဝေတရဏပိဿာပေါင်သူရောကောင်းတို့သဗ္ဗသောခန့်သိသောကရဏဗြဟ္မမရူပသမေရုံဏံတရတို့၌ဒါပြောလေရုံဏံရုံဏံဘယ်ပြောမလားယောက်ျားရောမိန်းမရောယောက်ျားစိတ်မိမစိတ်စိတ်ဆိုတော့လေတခုရှိမလားရဲ့စိတ်တင်နဲ့နေရတဲ့လောကအယံလောကဤလောကကိုစိတ်တင်နာစိတ်ကောင်းနေရတဲ့ဆောင်းအဲ့ဤဇာဆောင်လို့ဆိုလေစိတ်ကဆောင်းရယ်ဘုဒ္ဓသာသတ္တဝါတို့သည်စိတ်ကိုနိုင်ပါရဲ့လားစိတ်တရကေယမေရာဝိမေရာဝေပညာရှိသောပုဂ္ဂိုလ်တို့သည်စိတ်ကံမိမိရဲ့စိတ်ကိုရက်ခေရစောင့်ချောက်ရပါれစိတ်ကိုစောင့်ချောက်တယ်စိတ်ကိုမစောင့်ချောက်ခဲ့ခရိုက်တဲ့ဖိုင်လာမလားအော်တခုတော့ပို့ဖို့ရတကားတို့ရေဒီဘောင်ဖုန်းကြီးအထုထုပို့ရခလို့တော့မမှတ်ခဲ့နော်စိတ်ကိုမစောင့်ချောက်ဖို့ဆိုကိုပို့ဆိုစိတ်ကိုစောင့်ချောက်လို့မနိုင်ဆိုကိုပို့ဆိုရတော့နဲ့စိတ်ကိုနိုင်ဖို့အတွက်ဗုဒ္ဓအလောင်းသည်အနောမာသောကဥရဝေလတော်ကိုလောက်ခတ်တော်ပါတရခောရာခန္ဓာမှာတွေ့စားကဥဒ္ဒံပုခရေအိမ်ထဲမှာနင်းချတဲ့ပုဂ္ဂိုလ်တည်းရေစကားမဟုတ်ပါလားကျောင်းထဲမှာတိုက်သုံးဆောင်လေးဆောင်မှနင်းချတဲ့ပုဂ္ဂိုလ်တည်းစကားမဟုတ်ပါလားစိတ်စားနာစိတ်တံရခေယမေတာဝီမေရာဝေပညာရှိသောပုဂ္ဂိုလ်တို့သည်စိတ်ကံမိမိရဲ့စိတ်ကိုရက်ခေရာစောင့်ချောက်ရည်တခါတို့စိတ်ကိုစောင့်ချောက်လို့ရရဲ့လားတရဏယံနယံနဲ့စိတ်သည်အင်္ဂိုရောက်မလားလားတရဝါယံဝါယံနဲ့တိတိပံဖုန်ခဲ့သည်ဝါကျွဲလာဆိုကိုရဏိကဘောင်ထွက်လာဆိုတင်နေတိအကြောင်းမှာခဏိရမအိရာသည်ပန်ဆောင်နေပြအကြောင်းကိုရောက်လခရည်ဒီတိပံကျောင်းမှာကဇာပင်ရှိလီဖို့လေရောသူရောသတိကဇာနေရောက်ဇာနေရောက်သီးရလေ
ကလေးစီတရားရလာလို့မင်းဝဲအသူသူတီရလေရောကလေးခရစ်တော်ကိုဟောတလားတယောက်ကြအင်္ဂလိပ်ကခဏိုက်ရာကျော်ဆိုတလားတယောက်ကြလော့နေခဲ့ဆိုဘယ်သူသူတီရလာဝဲမစီပါစီစားတော့စိတ်စိတ်ရတော့နဲ့ပြောမယ်ဒီလချမ်းမတိလေးသိခဲ့သာသနာအကုန်ကိုပို့ဖို့အယံကတကတော့လမုံပိုက်စားတဲ့လူတယောက်အိတ်လာလညသောအသူအိတ်တယ်လေလမုံပိုက်စားလို့နော်အယံအယံနဲ့သာကိုစိမ့်စားလို့အိတ်လည်းကားရလေပင်လို့ဆိုကဩနှစ်ပြန်ကငါသာချုံးမှာပိုက်ခဲ့ကောင်းဖို့လေဇာစေကုနဲ့အိတ်လည်းကားလေနှစ်ပြန်ကသာချုံးမှာပိုက်ခဲ့ငါအများရဖို့လေအိပ်ပါလာအယံကဖုန်ကြီးတပါကိုဖုန်ကြီးပဲဆိုမောင်းနော်အယံကဖုန်ကြီးတပါကလည်းအိပ်တယ်လေဩငါလူထွက်ခဲ့အသူ့ကိုယူခဲ့ကောင်းဖို့လေအရာမတည်းကိုဖုန်ကြီးတကိုမဝေဖန်နေကနော်အယံကဖုန်ကြီးတပါဆိုအေးဒါပဲအိမ်လာလေအဲကပုထုဇဉ်ဖုန်ကြီးနော်အေးငါသာပဲသာပဲလူထွက်ကလူထွက်ကပို့ဆိုတာလူမရကယူလို့ရပါလားအယံကဖုန်ကြီးဆိုတဲ့ကိုအိုးငါလူထွက်ကသာပဲသာပဲဆိုကိုယူကကောင်းပါလေလို့စိတ်ကူးလို့အိမ်လာဖရာကစိတ်ကိုထိန်လို့ပြောတယ်ဟင်သူစိတ်ကူးလို့အိမ်လာအယံကသီလချောင်းမတယောက်လေးပဲအိလောပါရလေ။အာစေကိုဘုရား။အာသူတို့အပြိုင်မမနေကြီး။စိတ်တေနာနေရဲ့တေလောကဣလောကကိုစိတ်သည်ဆောင်လခရဲဆိုမဟုတ်ပါလားစိတ်ကိုဆောင်လို့အိလာရဲမဟုတ်ပါလားမောလာအရုံမှာလဲနာရီလောက်မှကရက်တွင်ရေယာကောက်ကရေကောက်ကရက်မတွင်လားဇာမလမုံးပဲကြရန်ဘိုလေလို့စိတ်ကိုလို့အိလက်ခရဲလူရဲ့နတ်မှာဇာကရလဲကောက်ကရေကောက်ကိုရှောင်းချင်နာမှာပိုက်တကရလဲစိတ်စိတ်ဟွန်းဘယ်လိုအိတ်ကိုလေအိတ်ကရမယ်မအိတ်ကဟုတ်လားဆောက်စင်နာမပိုက်ပဲကရလမုံပိစားလူနာမသာကရလဲဆောက်စင်နာမပိုက်ကရတွန်စောကကောက်ကရေကောက်စိတ်ဆောင်စောပါလာဟွန်းပေါ်ရဖရတကားတော့ကိုပေါင်ကိုကိုလှန်လို့ဖုန်ရင်းတော့လားကောက်ကရေကောက်ဆိုဖုန်ကြီးနာမှာဒါကရလေအပြုံးမကိုယူဘယ်ကောက်ချက်ပါလားဒီကြအရင်ကဖုန်ကြီးအရင်ကဖုန်ကြီးဘေကဝေငါရဲ့ရှင်သာရဟန်းမြတို့ဘေကဝေတရဏပိဿာပေါင်သူရာကောင်းတို့ပန္နိတော်အလိမ္မာဉာဏ်ပညာရှိသောပုဂ္ဂိုလ်တို့သည်စိတ်တံမိမိရဲ့စိတ်ကိုရက်ခေရစောင်းချောက်လို့နေရာဤစောင်းကိုစိတ်ကိုစောင်းချောက်ခေရအောင်အတန်ကြောက်ဘူးလားကောက်ကလေးကောက်လို့ကြောက်ဘူးမလားယေအယံကသီလချမ်းမလေးသာနိုလာရီဒါပဲကြောက်လေကြောက်ချောင်းကိုယူပြီးကြောက်အယံကအယံကဘုမဟုတ်ရာဒနာနိမိတ်သာကေစိတ်တရခေယမေတာဝီဆိုရဲစကားတခုလေသာမညာမဟုတ်တကားတော့ထင်ကြုံဖို့ဆိုနော်လွယ်ရလားထင်ကြုံလို့လွယ်ရလားမလွယ်ရံပဲလို့ဆိုရစိတ်တရားမှသာစီထင်းချောင်းဖို့စိတ်ကိုထင်းချောင်းဖို့အတွက်လောက်ကရမဟုတ်ပါလားဥရူဝေလာတောကိုဝင်လာပါလေဒါကိုဝင်လာလေ
Orang Wela dua gawang di tanggalan ni betul ke? Kerangai terharu. Tidak ada mazat tua tua juga jangan naik le. Naik sini aku naik. Nampak aku pernah. Tidak ada mazat tua tua juga jangan naik le. Naik sini aku naik. Lebih bawah ke sekerangai. Mangjam bawah ni sejung naik. Panglai ke? Naik sini aku naik tua tua. Gukai dega di tua tua juga. Saya sini aku naik. Wajib mana mesti kama. Senja bodoh na. Udah nampak tu raut deh. Taka wajib dile. Tapi tu asal weka rapa ya suka. Mai biang biang ni sorang cium siya. Yang kama asal weka rapa suka. Lah biang tegaru. Tapi ada masa nasi kuna kah asal weka rapa. Asal weka so segak, malu pada pelanggan ni. Sangweka so segak, nyinyung relo ada berar, terora relo ada berar. Sangweka, kaya juga lah, malu cangya pelu le ada berar. Sangweka, sangweka, no, sejara masa nasi nego nama sangweka rare. Kama gila da kama wedu kama hutra do arungava kama gondra do di abadada saya kama chi kama gong doka sangre kama gong iri do pandita alimanya banyana prison thua pandita so alimanya banyana prison repoko pandita lo kore pandita so do limare lugo pandita Yang lain mari lugu, ho kaba agri sok, aso amin segat kuma, zaborale soka. Penyasi ma taba, mese boku ma, sekeh kranga masuan naibal tegaru. Balok tu boku segat ina, penyasi ma taba, mese boku ma, sekeh kranga masuan naibal. So, atau cung lagi, penyiasi di sekian re, penyiasi ludi, mesti kan, dia pun mati lah. Ha, tengah kiri, udah tengah lalu kau kerabat, gua baga lugi di, jauh rumah mak gua baga lugi di, balau penyiasi, balau sekian le. Labre ni so, sungsa dia mahupala, agoga terabu itu pun wan lari itu pun kau nara sekian lagi dia mahupala. Masih kan ke orang bola, sih kan kalau tu di penyiasi, penyiasi mana bawa, mesti bawa masih kan kanga macam ni bawa, kaba agri sok aso amin segam ayam berpuluh apa, na, ejale tu juga boleh kau lah, anu tu juga boleh sobi ada garu, na, kai, jadi tegar ma perisai ni, jauh jauh perisai zamial le, ma perisai zamial. Isolir perasa na, macam ni, udah yang le problem, ini le segala jalur problem ni, juga kumpul itu kan macam ni. Ayang kan dekat lo, dekat mana dia, jauh dekat mana dia, sekarang tu kita bawa kuku itu, jauh solo, kubai. Ega si jaga sahaja, dah orang la barai le, darah la le. Zite ga zao che dao wei la re Napa kwe thong bri pa chibo Ye ga ya zao go ima rao de ga Lamba na ki le de chinga miyo ma Pri khao te la Na pri ta na te le Saru ma re dao re da ya ma tu di da Ni ma na ra di pran me ta wa da wa di na pri Na pri khao te ma yao jo Di na sa te yao te yao ma ta pa ka Na sa mi ngha ra di ta thong si ta sing si ta san si ta ka di si Nampak kerja mama mamia lah, yaya mamia lah. Jaga orang mama mamia rale, deh lupa mamia ni lo. Taro nak le mama, pungri kroge wa, mama poge wa, mama jadi bawa pungri poge wa, wajib di. Ha,
ကရုဏာကရုတာဝရင်သာနတ်ပြိမာမြောင်းနေဆိုပါငရောကတော့ကတယောက်တင်းနေမယ်ဒါပဲလေဟာအေးရပါလားဆိုတော့ကယံဝါကြီးမကစင်စားတယ်လဲတော့တာဝရင်သာနတ်စရုံမာတဲ့တဝရင်သာစမ်းသွားနတ်ပြေခောက်တဲ့မှာနတ်တော်တယောက်တယောက်မှာတပတ်ကတသောင်းတငေါရာစီတသောင်းစီတသိန်းစီတသန်းစီဆိုရအလုံးကရောမမတိကြည်ရတယောက်ကြတိစီကေစာကိုလောက်ခလဲမစင်ကြရလိုက်ကြောက်ဘုံဘုံမှာယောက်ကြတိအောင်သာလောက်ခလဲရနေတော့သူ့ဘုလောက်ခဟမ်ဟုတ်တယ်နိုင်ငံခေါ်လောက်တယ်ငါတို့ကြောက်တော်နေမလားဦးနေရောရောကြီးမှာလဲအာသူပါထန်ဖို့ကလေးရှိမရှိရလဲမမတိထန်ရလဲဒါပဲလေတိကမရှိဟာအထက်ကမင်းနဲ့အောင်လို့ပြောင်းပလိုက်ဗျာဒီလောက်စဖို့မရှိကာလောက်စချင်ဒီအောင်လို့လောက်နိုင်ငံခေါက်လောက်ယုတ်တယောက်လောက်ဖောက်ကန်လောက်ဟောမမနာဝတီလောက်ပရန်လာကအိန္ဒိယနဲ့ပရန်လာဘလောက်ကောလေအေးသာဝရိသာနဗြဟ္မကတောခနိဗ္ဗောကေတကာရုတကမတိမြရလေလက်ဒီယောက်ျားတိစီကေသာကိုလောကလေယံဝတိမာစိုင်းစရငါเจ้าကိုလောဆရာတော်ကိမိန်ဖို့မောလောင်ဆွမ်းတလုံးချက်စာအုပ်ရှင်နန္ဒဂရမကျက်ဆွမ်းအုပ်ကိုကောင်းမတောင်းလို့လောဆွမ်းအုပ်ကိုဇာမတောင်းလို့လားလေအယံကတကမတိဆွမ်းအုပ်ကိုဇာမတောင်းလို့လားရလေအကုတ်ခိုင်မတကားမတည်းဆွမ်းအုပ်တီးကိုဇာမပွဲလို့လာတယ်လေ။အတူမယူဘောသောနာအတူယူဘောသောအဲ။အာငရဘမကိုရီးယားဆဲဆိုမမချစ်တီဇာကရာရှိတီကောင်းလို့လေဆွမ်းအုပ်ရှင်နဲ့လာကလီထကဇာကရာအောက်ဝမ်ပါလကဆွမ်းအုပ်ပြန်ထွက်လာ။အာ။အရူရောင်းဆွမ်းတိစားလို့ဒီဖုန်ကြီးဒီကောင်းကောင်းမှဇာခပြန်ဖို့လေအစ်တကမတိမကောင်းလို့အေးဣဒံဝါဣဒရံဒီကုသလံဝါကုသိုလ်ဖိုင်ဖို့တရာလာဣဒံဝါဣဒံတရာစီအကုသလံဝါအကုသိုလ်ဖိုင်ဖို့တရာလာဣဒိသောအတ္တနဲ့မိမိကိုယ်ကိုဇာနရာထစဉ်းစားပါအယံကအကြောင်းတကားမတိဆွမ်းအုပ်ကိုကောင်းမတောင်းရောင်းဆွမ်းကိုစားရဟန္တာဖဲ့ကောင်းကောင်းကိုပြန်အကိုကမှာဖုန်ကြီးတိအမသောဝမ်ပါရောင်းဆွမ်းကိုစားကောင်းကောင်းကိုပြန်ဖို့မပြောခေပါလခဗျာဓမ္မကတိကတင်းကရုဏာဟောသောတပတ်လည်းမရှိဗျာအာလို့ပါလခတန်းကြဖို့ဆိုနော်အဲရာထုံလည်းကုသလံဘာဝထာကုသလံမကောင်းသောကုသလံကောင်းသောကုသိုလ်တရတို့ကိုဘာဝထာအတူယူပါမကောင်းသောအကုသိုလ်တရတို့ကိုဖယ်ပါလို့ဗုဒ္ဓကဒီစကားကိုအမေတန်ပြောပါတယ်တရဏာဆိုရောက်ဆိုနှစ်ခုပြတကားတော့နော်တရဏာဆိုသောသာနှစ်ခုလေမကောင်းသောကိုပေးကောင်းသောကိုယူဧကရာဇာမမကောင်းစွာကောင်းစွာလဲတကားတို့သိတ္ထဖို့စွာကဖုန်ခုသိတ္ထဖို့စွာဇာနခုလဲသိတ္ထဘုရားဖုန်ခုကိုဗုဒ္ဓကဇာပလဲဒါနာသီလဘာဝနာဖုန်ခုသိတ္ထဘုရားတရဇာနခုလဲရတော့ပါဠိစကားနဲ့ပြောမယ်ဒါနာတောဘောခဝါပရိယာယဒါနာအတွက်တရောနော်တရောရေဝဘောကမလို့ဒါနာတော်ဘောကဝါဒါနာတော်ဘောကဝါပရိယာဒါနာအတွက်ပါဠိစကားနော်မလေးချောင်းပြမယ်နော်ဒုတိယစကားကသီလတော်သုခိတာပရိယာသီလအတွက်တတိယစကားကဘာဝနာတော်နိဗ္ဗူဒာဘယ်လေးစင်ငေါဝါမလဲဆိုဘရောဟောကမလားမေတ္တာသုံးဖို့နဲ့ကံပါအကံကဘာဓမ္မကနာပိသာပေါင်းချက်ဆောင်လေတော်ကျန်းကုံတရတိကိုအကျဉ်းရှုံးလိုက်ကြတဲ့သုံးခုဒီသုံးခုတို့ကျန်တီအောင်ပြိလခဗျာတကားတို့
Hong Belopon Sata, Belopon Chanta, Narana, Isagosuka Nabri, Maroga Mabri, Putu Zandoga, Pilo Sopa Miavare, Pilo Sopi Miavare, Wadadi Miarna, eh? Mabri, I don't go about Damas of Brother Gangora Magriga. Begawen, I say that I am Yaro, Begawen, Dana, Briza, Abandura Gandu, Dana Do. A day Buanga, Dana Barame, Agore, Boguru, the Buagawa, Shanavare, Dana de la Biblo. A day Boga, Dana Barame, Ago Bogudi, Bizuwa Wama, Chanda. A day Boga, Dana Barame, Onigare, Bogudi, de Buama, Sonidi. Oh, Yellow Bolo Bandagaguru, Dagarden, and not to re Pungi, the whole painly, it painly, eighty got the Brunabro to Apollo, to lead it for it. Oh, you bummer, eh? No, let's go, Shawnee. Lure Lu Shazare, Malure Lu Sonri. You parade them, Mimi, Garagamaro. Sonri Shangla, Shaza Shangla. Yo, Shaza Jungle, Zumangala, think of it, looking at Lu, Klausi. Zalizo. Sonri Changibo, Aja Malu. Chani bare, nale bare na. Dudiya zaga. Bekhwe ngaye chidara hamyaro. Bekhwe dara na prisa abandura gando. Sila do sila barme agore bogodi sukhi do chamare kumare. Sila barme agam bogodi chamare kune. Sila barme ane bogodi roga myare. Ye roga mya chala chamare kau chala. Chamare kau chonge. Labe Laguini, Jongo Darabla, Chong Song Abla. Yeah, Chong him rather. Engoroga Yampegomaho. Parawatera, Chong Ni, Engoroma Chongzo, no? Machongzo, de Budu, then de Machamba, Budu, then de Matarawa Punglipa. Biana? Bawana, Dani Buddha. Begaway, Nai, Sara, Hemyaro, Begaway, Drana, Beza, Bandura, Gandu. Bhavana do Adain Bhuanga Bhavana Bharami Agare Pagodhi Nei Buddha Nei Bhan Sore Saga Go Lui Lui Nale Vare Adain Bhuanga Vipadana Bhavana Bharami Agare Pagodhi Nei Bhan Go Nale Re Adain Bhuanga Vipadana Bhavana Bharami Anere Pagodhi Nei Bhan Go Namale Palaupe Propro The show that brought away young in Bama, rather Rasolim Ho, Nalubuli. Oh, the Mladi Arona, E. Paravatra Chan, Maroga Machan. Machan's what is our ground, eh? Mathilo Machan's all. Awaysa, Sado, Mathiso Bro, eh? Awaysa, and a Salegate, Zale de Garo. Aweza Biseya Lakaya na Punyabi Zankara Abunyabi Zankara Emma Lodiya na Kuzo Akuzo Lodiya Amyogi Zankara Biseya Winyana But it's at the mobile na Udano Disaga Compro Lulima Pray Adama Wada Sumpletavari Kaya Lauta Kaya Vela Sogani Vizaga Bandida Banyashi Poko Dodi Sire Bogodi Dago Laga Bele de Garo Uru Vela Tuago Zedeta Manda Ralabia Azura Lale Ah Matazo de Hule Mazizore Machizore Zedeta Mandangro Guatemala Yama Dogra Seria Crown Night Zasariale Tagagiro Tagamagro Mani Zoto Hushina Doka Seria Maho Dokka Sariya Mahona Dokkara Sariya Dadwe Shonga Kajinhalung Sang Ra Dokkara Dokka Sariya So Adda Mata Adda Kila Mata Nung Yoga Khanda Koko Nyin San Lo Sang Chang Re Phrae Vlabo Na Dokka Sariya Masoge Dokkara Sariya
ဒုက္ခရစရိယာဆိုတော့အတိဗေကဇာဘောလေဆိုတာမေသူတူတယောက်မြမလုံးနိုင်မကြောင်းနိုင်တဲ့တရားကိုကြောင်းပါတယ်လို့ဆိုတော့ဒုက္ခရစရိယာလို့ခေါ်တယ်ဇာစရိယာလေဘုရားဘာသာလူမျိုးတွေဇာစရိယာလေဒုက္ခရစရိယာဒုက္ခရစရိယာဒိဗေကတူတယောက်မှမကြောင်းနိုင်တဲ့မလုံးနိုင်တဲ့တရားကို ကြောင်းကံပွားမြောက်အတောဆုံးကဒုက္ခရာစရိယာငါတို့ကောရမမတ်စွာဗရာသခင်ကိုရောမြတ်ကြီးအလောင်းတီးရံပေမေသူတူတယောက်မှမကြောင်းနိုင်တဲ့မကြံနိုင်တဲ့ဒုက္ခရာစရိယာကိုခေါင်းနိုင်ကြောင်းတဲ့တကားတို့မဆာမသောမအိအလီအပေါ်မလောမထာခေါင်းနိုင်ဦးဇင်းတို့ကိုတိုက် 50 ငါးရက်တရောစကံဖွင့်ခန္ဓာရက်တရောစကံဖွင့်တန့်စောဘုလားဆိုဦးဇင်းမှာတရောစကံရှိဟုတ်လားတရောနာမည်ကားသာလဲမနောသောဝါဒဝိပဿနာစကံတရောစကံဓမ္မရုံကြီးစောင့်နေပါလေဒီဓမ္မရုံတက်တော့အနံကြီးပါတယ်တိသံပရံမှာဖရကုံမှာလဲမနောသောဝါဒဝိပဿနာဓမ္မရုံ မနောသောဝါဒဝိပဿနာတရာလေစင်္ဃရတရာစကံလေစင်္ဃရတရာစကံမှာအမြတ်ထိုင်လားဆိုမဟုတ်လေစင်္ဃမနေမနေလေးစီလေစင်္ဃမနေမနေလေးစီတရာထိုင်မလားရောင်းတရာထိုင်ဆိုမှဥဒ္ဒပန်လောင်ကုန်တက်ကကြည့်တက္ကမတိတက်ကဲတချို့ကငါပဲဒီပဲဟာဟော တချို့ကခေါင်ကိုက်ချီဖို့ဟောက်နဲ့တံပဲတော့ငရိယလားဟွန်းတချို့တကာတို့ကနေပြီးသားအသာချက်ဖိပက်တိပြတ်လူတိခရိပက်တိပဲငရိယလားနေနေရလားလေစင်္ဃမနေပြောက်ဟောဟောမခေါင်နိုင်အသူလေးနေနိုင်ဖို့ဆိုအဲဝဘောမကောင်းပါလားအိစရိယဝဒဘာအဘုဒံဝဒဘောတတ္တကတော့ဒါတကတော့မဆောဘရသကံကိုရောမြတ်ကြီးရဲ့ဘုံတော်အနန္တကံတော်အနန္တညံတော်အနန္တတခုတော်အနန္တတို့သည် ဣစရိယဝဒံအံဝဘုကောင်းပါလေငရုကဆင်းကမနေလိုက်ဆိုပြီးရုံချောင်းတကားတော့ငါကိုယ်တိုင်ရုံချင်တကားမတိမမစေအသာအချေပြောင်းပဲတကားဟာရာတနာခေါင်းနိုင်တဲ့ဒုက္ခရစရိယမေသူတို့တယောက်မှကြောင်းကံမကြောင်းမကြောင်းနဲ့ရမကရန်နိုင်တဲ့တရားကိုဥရဝေလာတော့မှခေါင်းနိုင်ကြောင်း39နဲ့ငါနိုင်မှာ ဘောဓိပါအောက်ချွေပန်လာမှာသပ္ပညုတညံကိုရတယ်မဟုတ်ပါလားဒါညံလေအဲရမလဲမှားမေတကားတို့တချို့ကပြောတယ်သပ္ပညုတဆိုတယ်နော်မဟုတ်သပ္ပညုတမရနောက်ကတကားမတင်နော်ဒါညံလေသပ္ပညုတသပ္ပညုတမောင်နော်သပ္ပညုတဆိုမှားတယ် သပ္ပညုတတခါတခါမတော်ဦးဇာတို့ဗုဒ္ဓဘာသာတည်းတည်းတို့တောင်းလုံးမှောက်နေခဲ့ပါတယ်သပ္ပညုတသပ္ပညုတမဟုတ်နာဂတခါမတော်နော်သာဘာရရှင်နှလုံးဆောင်ညာဂရိညာဂရိတလုံးဘာရရှင်တလုံးသတ်တယ်ဒီကသပ္ပညုလုံးမပြိုင်လားညာချေတလုံးညာသပ္ပညုတညာချေတချုံကောင်ညုယောသပ္ပညုတအတိတ်ပဲကဒါဘောလဲဆိုက မသိစွာမမလောင်စွာမကရောစွာတခုလည်းမရှိပါသဗ္ဗညုတညံဆိုသောသာဟုပြောလေမသိစွာမမလောင်စွာမကရောစွာတခုလည်းမရှိအလုံးသိအလုံးမလောင်အလုံးကရောရပါအလုံးသိအလုံးကရောအလုံးမရတဲ့တကောရသောကိုသဗ္ဗညုတချွေညင်လို့ခေါ်ပါတယ် ညဉ့်ငိုရတဲ့သတ္တဝဘလောက်မှာရလဲ39နဲ့9နဲ့39နဲ့မှာရနော်ရပါ39နဲ့မှာရတဲ့အချိန်ကမြို့မှာမြတ်စွာဘုရားသခင်ကိုရောမြတ်ကြီးရှိကိုလာကမေတ္တာတို့ဝါတော်20မြောက်လာတယ်ဝါတော်20မြောက်မှာနေပြီးသောကေတ္တကတို့ ဩရာဇကိုတိုင်ပြေဝေလူဝံကြောင်းမှာဒေဝံတကားတကားမတ်တိကိုမြတ်စွာဘုရားသခင်ကိုရောမြတ်ကြီးတရားဟောတော်မူပါれပရိသတ်၄ပါး
ปริตตานบ่ฮ้อเลยอรหันต์ปริตตภิกขุนี่มาปริตตอกุไกมาโซตีละชามาปริตตเนาะภิกขุนี่มาเปี่ยวလူတကာပြိဿံလူတကာမှာပြိဿံပြိဿံဆန်မျိုးလဲလဲမျိုးအရဟံနောက်တစ်မျိုးကဇာဝတ္တကိုပြားလဲရဟန်းပြိဿံယောက်ျားပြိဿံတကာမပြိဿံနတ်ပြိဿံပြိဿံလေးမျိုးတကာမပြိဿံမှာပိတ်ခုနီမတိသွန်းလိုက်ဒီလာချောင်းမတိကိုသွန်းလိုက်ဟုတ်တယ်လားနတ်ပြိဿံလေးပါရလေတကာရုနေနေတကာကြီးတော့တကာမကြီးတော့39နိုင်တိုင်းတန်းကြောက်ပုံတော့မှာဓမ္မသဘောင်ပွဲဆာယံကြောက်ပါတဲ့နေရာမှာသီလကရမိဘဘို့ဘောသသမီဆွေမျိုးညာတိကတိအမြမရှိပါလားဒေရှင်တေမှာကြားတဲ့အချင်းကမျိုးမှာအိုးဒီပင်ဓမ္မသဘောင်ပွဲတွေဆာယံကြောက်ပါလီဘောလို့သူတို့မမျှော်ရလားဗုဒ္ဓပရောတိရောကုတ္တသုတ်တံမှာတိရောကုတ်တေသောအာကံဒေါနာသံကံကရံတိရောကုတ်တေသောဒိဋ္ဌံတေအာကံဒေါနာသကံကရံဘေဒနာကလကနာဒံဤဘဝမှာအတေမကြရဘဝဟောင်းမှာဘဝသက်သောပန့်လွက်ကားတဲ့ပုဂ္ဂိုလ်တို့သည်သကံကရံမိမိနေဖို့ရမရမိမိနေဖို့ရနေဤမိမိနေဖို့ရနေရာမိမိနာဖို့ရတရနာဖို့ရနေရာဒေသအတ္တမရုံသောအာကံဒေါနာလာခဲ့ပါရလေတိရောကုတ္တသုတ်တံမှာနော်မလာလို့မရောက်လို့ပြောလို့ရမ်းပါဘောလားဖရောဟောမှာရှိနေစောနော်အာကံဒေါနာလာကကုံပြေရဲတိရောကုတ္တေသူတပ်ပရောင်ကမျောလို့ကြဲတယ်တရဏပရိသတ်ဆုံးခဲ့ရလားဓမ္မရုံအပရောင်ကတကားရုံနော်ရောက်လာပြဓမ္မကရင်ကသာတော်တိလဲရောက်လာပြဆိုရဲအသာချေဝန်လို့ထိုင်လေကိုယ်သာကိုမယကိုစနိဟလာကိုလာဆိုတဲ့နေရာနောက်ကထိုင်လို့မနာလို့ပြောလို့ရပါဘောလားညဆိုနေပရိသတ်လို့ခေါ်ရရနော်ဒီဝကုတေသောဒိဋ္ဌံတိအာခံဒေါနသကံကရံဘေကဝေငါယေရှင်သာရံမြတ်ောဘေကဝေတရဏပိစာပေါင်းတသုရကောင်တို့ဘေဒနာကလောကဒနဤဘဝမှာအတေမကြရွဲ့ဘဝတဘာသောပေါင်းလာကြတဲ့ပုဂ္ဂိုလ်တို့သည်သကံကရံမိမိနေဖို့ရနေရာသို့အာကံဒေါနလာကကုန်ပြီတွေအပိသောတရောနာရဲလက်ဝေလူဝံကျောင်းမှာတကားတို့နတ်ပရိသတ်ပါတယ်တကားတို့ဓမ္မရဂိတာပရိသတ်မပါလို့ပြုတ်လို့ရဘူးလားအာရုံပုတော်ပရိသတ်လဲပါဖိုင်မလားလားရပါပရိသတ်လဲပါကိုမတ်စွာဘုရားတရောဟောနေဆိုင်ဝါတော်ကဇာနစေလေ20ပြာပရုံတို့ဒီခေါင်းခေါင်းကဝေပြန်လို့လာရောက်ပိုင်းချွေပေါပန်းငွေပေါပန်းစင်ပေါပန်းမပေါပန်းပတ္တမနာပေါပန်းတို့စေလေတာကတဲ့နခေါင်းခေါင်းကဝေပြန်လာပြီစကားလားဗုဒ္ဓမဆောဗရသခံကိုရောမကြီးတရဝံပန်လောင်ရေခေရောမှာတဖောက်ဖောက်တဖောက်ဖောက်ကူကြကပ်ပါရလေတပောက်ပောက်တပောက်ပောက်ကူကြက်တယ်ချွေပောက်ပန့်ငွေပောက်ပန့်စိမ်ပောက်ပန့်မာပောက်ပန့်ပထမပောက်ပန့်တဲ့စီရပဲတပောက်ပောက်ကြလာခဲ့တခါတခါမတော့လူဖို့လားမလူလားလူရေဝေလူဝံကြောင့်မလူနေခဲ့တော်ဖရော်ရီမာနာချွေပောက်ပန့်ငွေပောက်ပန့်စိမ်ပောက်ပန့်မာပောက်ပန့်ပထမပောက်ပန့်တို့စီတပောက်ပောက်ကြလာတဲ့အချိန်ကမြန်မာလူခဲ့တယ်ဒါအတွက်တော့လူလေတခါတခါမတော့မလဲပါသာပွေတိမလောက်ခဲ့ပါလားဘာသာရေးပွဲလုပ်တဲ့အချင်းကမျိုးမှာရတနာဘုမရောခဲ့ပါလားပေါပေါတိဖောက်လို့လေရတနာမို့ရောခဲ့မလူခဲ့ပါလားငါမစိုးကြဝဲသူမစိုးကြဝဲခေါ်တုံးတည်းရရပါလို့ဆိုခဲ့အာနန္ဒကအဲ့စိရိယဝါဒဘောအဘူတဝရဘောတတ်တာကတော့မေတ္တာဝရသကံကိုရောမကြီးဘုံတော်အနန္တကံတော်အနန္တဉာဏ်တော်အနန္တတခေါတော်အနန္တတို့သည်အလွန်တရာမအံ့ဝဘောကောင်းပါလားတမ္မံတေစေတုပန္တိဘဂဝါဗန္တိဘဂဝါဘုံတော်ကိမသောမေသောပရဓမ္မံအခုပိုင်စိန်ပေါပန်းညာပေါချွဲပေါပန်းငွေပေါပန်းစိန်ပေါပန်းမတ်ပေါပန်းပထမပေါပန်းတို့သည်တ
ตะบราบราตะบราบราอาจารย์บราเคยตัวเรามาจาลาซอดีจากล้องบาเลยแม่ซอบราเตกล้องโกตะเปดโดดซีราโหพ่อโดมมาอนันตตรตอดูตอกเลยอนันตตรตอกไล่ตัวกะแม่ซอบราสังฆะกุรอแม่พี่กะโอ้เปตวะตุอัตถกะธรรมะอัญสนาเทวียะ ไอ้สนาเทวียะวาสุเทวะปลาเทวะสันดาเทวะสุริยะเทวะอัคคีเทวะวรุณเทวะไอ้สุนาปิสุนากระดาปันติตะดาสะปาติกาเอกาทัสสะขัตถียะเหโตปิตาวะตุอัตถกะธรรมะเตเตปราถะเนาะบาตาปรันพรหมะอานันดางามานิเมสอกะไอ้มะเตียวชีเลละสิกขะเดไอ้มะเตียว แม้ตัวพระมหาสาชิกาเลยเถระรู้ไอ้มานามเมฆาจาเลยเป็นลุสงฆ์ไอ้สนะเทวีโลกว่าเลยไอ้มานามเมฆาเลยไอ้สนะเทวีธรรมะแจ้งกาเลยเถระรู้ดอระวดีตันถ้วยมรุมาธรรมะเลยอะตะกอพระเมบาลิไอ้สนะเทวียะวาสุเทวะปลาเทวะสันดาเทวะสุริยะเทวะ ไอ้สุนาเป็นสุนากระดาบันติกาตาตันตาอังกุรสาติตาสะปัตติกาเอกาทัสสะขัตติยะเอโซเอกาทัสสะงามานิมิตะเกญญีไอโกตะสีชีเลละตะเจ้ไอ้มาเตยเอาป้องเลเกเอกาทัสสะตะเจ้เตยเอามะไพลาเอกาทัสสะโทตะเจ้เตยเอาซอปุคคโลติขัตติยาตัจจะสะเกวะมังมโยโตติเอโซไพกะบากงวีตัจจะอากิวะมังมโย นะธรรมะพระกะเลยเปโลสงฆ์สันด้วยมรุดวรวดีมรุมามောင်นมะตะเจ้เตียวเนาะยาสวามาอนันตังก็เวลุ่วนจ้องมาหวนนี่เด้ลูกตะเปะตะบัวปอกตะกะเนาะอนันตาญัยโกเสียวมาวาสุเทวะบลันเทวะสันฑะเทวะลูกเตียวมาปาล่ะยาสันฑะเทวะที่บวบเปยอซวสันตระมาจังเลยโลปิริกา นาสงมานิพพิสอกะตัญญะวะรีระไคปริมามหาสันดาทุริยะจังปรังพระญีงาเยญีดีงาก็นิพพิสอกะอดิฏฐันปิสกาลาฉวยปอกปันงวยปอกปันสังปอกปันมะปอกปันปรมนาปอกปันติโกเกรพันลุงาพระก็ป้องนี่แหละงาพระก็ระบาผู้อานันดามติสวะตะคุลิไม่ชื่อเนาะตัปปัญญุตะญินสุสอยังสอปรอ ตะเปญุตะญันโสตังโหพรอเลมติสวามกราสวามมรังสวาตะคุลิมิสิยาเบลโสเกปรัสสะเปญงอรากอตะกรมังกาผันซองปิบาเรอตุเปญซองปิเลดาเบลโสปรัสสะเปญเมสวาพรอรหันตาตินะกงกังกามกรไนลากรไนเรอานันดาบาโพโลอานันดานอกปารหันตะกะโรเนาะอานันดายังกะกอกขังเปลี่ยนลมราติโสดาบัน ยาเปลี่ยนไปสักกะละจောက်ดอตองไถมาแร่ปะเรครอบผู้หมอบบาล่ะจောက်ดอตองไถมาร้อดเดลบุทธะร้อดเดพระร้อดเดลุสันดาสุริยาจองพระกรไล่เดนะตะไรนะอมิเยพระพระพระโลกุบิสกะละละออชิโมบิสละนันทะกะคงซองบาเรละตะการุพระพระพระไปโลเล เจ้าตัวเจ้าเนี่ยอกุมหามณีพระรบุกะบ่เนาะเตญวุฒิมโรธายามโรธาเนี่ยนิพพิสอกะเจ้าตัวเจ้าเนี่ยงาไม่จอคร่องไม่นิ่นๆวิบาระยานเนราโซพระพระเนี่ยวอบนาระทะเลมะสีก้อเลมะสีตะการุกงกงปริบาระแลอกุชิโลพระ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 หลุเยกะนั้นตัวตัวนั้นตัวตัวโรกะเลพระพระพระมะเลโลไล ไตกุเบซาลุญญะโตกะละระไคตะเปรโลพระพระโลออบะไลจวะตะการะวะอักกานิตะปรมัตเตโหหิงลาบะเรพระสันหิงลามะโลพระสันหิงมะลาลายังพระสันหิงลอซอกุฏฐะติเปี่ยวซิยะละระไคซะติณะลุงซะติมะมะนายงานมะลุญิ้วบ้องสงชิช่องกายังบะมะระไคอะละบะโอขมุ่ยตอมรุมิชิละไก่ชิโซโกปรเม
Rakai zaman lo dia jauh kalah. Hei, maru so peralu matula. Peralu yang macam ni mula. Nalung zaman peralu ni mula. Aduh, jisul lo le sendat duriya jambran jisul gramau bala. Yau jadi yau go kalah. Awak maru so peralu matula. Memang ayam ni muda ke lumiu bangsu ma peralu tu lumiu di dia rakai lumiu tu lumiu dah jadi. Alusi ala. Bapa mama si dia juga kau leh he maju tu sing tau tu lah. Kau bapa si dia juga kau leh he mau mau tu biar kenyang tu lah. Para bayar lah. Tua tu dah tu lu dia juga kau leh we cuman tau tu tu lah. Okey. Yang mana memang ni ayam ni muda ke. Paraturi lumio di dia rakai lumio temio dah tu barai, macam mana? Dah dua kali tu le belok juga paratu wanti macir, nalungga macir, dahti macir le. Jika nalungga macir juga kerenyu boh makan la, sayi boh makan la, anah boh makan la, yang lain kong bayi nampai lainnya jauh piusha ketau, perah piupa libu ya. Mungkin balik pun ya perah. Tadi tahu barah kan tadi, na, eh yang tuan yang alam dia lau cilo lai soba, tak? Mungau penau, suru lau, taro otai kride, tabra nabra, subamia, kalatai kride. Aduh ibu makan lah, aduh ibu makan sopo merah. So tabalang, nabalang, bangsang, susa, rakhainsa, mati kau di. Ini dah asli yang lesen nenek kalah dia. Tamu wan, tamu dua, dua, dua wan, tujuan dah dijalan lele, lele le, jema dah dijalan hujung ada dua, dua, dua go, hop, hop, dalah dua, jadi berangsur dua berhati. Awasa, rakan itu lumia do, cangca porena, adu yubo dua, kau sama tu semua do muka babi dari. Kaya belau saya rakan itu rakan itu lumia di, peraju tuan naik bang belau kaya le, naik le semua loji pray. Naik tau ngara ngasil le naik tadana tak kira kira mana, malu peradu jangan naik bang balau kaya le, naik tau ngara ngasil le naik. Ya lau kaya ni le peragu tu mah mili naik piocha bosu ke, ngaruh tak mai tilu siapa tilu dekaru, mili go kengke peragu tuai pono, ye perahu ya ye re, jauh rezai siapa lu tila. Parapya, wajib mah parapya ke dua dah boleh. Parapya juga boleh, dua dah boleh. Kaya hobi. Yang belajar dengan sena dunia ni dia tu pang. Bawa dia macam apa dengan kurang lagi yang mata rawa dengaru. Terawa ke, pada bang, pada dagang, anakan rendah pre. Dalam lah. Macam apa dengan kurang lagi? Kurang boleh cobi tak kalau proyekah? Mahamamuni peragu tuan lalu pikan emla. Jika rautu dua gongro ayang kau gelar emla. Rautu gongro kau gelo lazwa di naik bang balau kaya le naik tau ngarang ngasil le naik. Jika memang negara mah rautu dua gongro kau gelar salazwa jaga salabale rakhinga. Memang negara mah yang kalau rautu dua mesi. Mahamuni perah pang ram le. Gue mendele berawal mau bala, sampai sudah pelum lah dekaru, no? Abiya belau curang kah dekaru, macam apa dengan kurang lagi di India nengen tu primary, dah tu primary, India nengen sampai di rumah rada singam yuma, enya darah begu demen, to, enya darah macam orang dua dua demen, macam apa dengan kurang lagi di rumah jom tu depari.
ဘုန်းတော်ကိမဲသောမဲသောဖရာတပည့်တော်ကိုကမ္မထံဆိုရဲတရားတခုပြပါတပည့်တော်စီဒုက္ခသောသိစ္စာကိုလေသိဆောင်ပါれဒုက္ခသိစ္စာကိုသိဆောင်ပါれလဲတခါကြီးတော့တခါမကြီးတော့ဗုဒ္ဓဘာသာပြပါလျာကနေဒုက္ခသိစ္စာကိုအမှန်သိရလားအမှားသိရလားအမှားသိနေငယ်ဆိုအမှန်သိကထွက်မဲတခါတော့နော်အမှားသိလို့ဝန်နေငယ်ဆို ဘယ်မို့လားချုပ်ချလို့ပြောဆိုမအောင်နော်ခိုက်ကာလဘရောင်းဘရန်ဖဲလို့ဆိုကိုပြောပြဆိုဒုက္ခဒုက္ခဆိုတော့ဇာမရှိလေခန္ဓာကိုခရစ်မအိုလားအိုလားဆိုဒုက္ခလားသုခလားဆံပါဘုရားဆိုတဲ့ဒုက္ခလားသုခလားဆံပါအစုပြုချောင်းလေတရားဝတ်ဖုံးတွေမြတ်ပြီမထူချောင်းလွန်ကာ 35လောက်ရှိပို့သည်အာလက်စစ်တော့မက35လောက်ရှိပို့သည်ရောက်ကရောက်ကိုတော်ဘေးကဒါပြုတ်လဲဆိုကောစရာတော်လက်စီတူတော်စရာတော်လက်စာတော်ဆံပေါ်ဖူးချောင်းပါလားလက်မဖူးချောင်းကိုတို့ကြီးရဖို့ဖူးချောင်းပလဲအငေကိုရေကအစီအစီစပါလက်စီတီလေးပြပက်ကဟာရောက်စီကိုအသက်35လောက်ကမှာစလာဆိုတော့တကတကတော့ဂူးလေးစောတုံးဆောက်လို့လောနေရောက်စီကိုရေမမစိတ်ကအရင်စားဖူး ဘုဒ္ဓကအပိနသုံးမှသာပြောလေ။အိုခေါင်းတော်တို့ကအနတိတော်မလွန်မလောက်နိုင်လေ။ဖရဝတ္တရဆန်းကြံလို့ရပါလား။ယောရေငါချက်ဆန်းကြံကိမမရာတော်။စားဆိုအောင်မစက်ကစားဖြူတော်လေ။အာလို့ပြောရအောင်။ကဲရသည်ဒုက္ခလားဒုက္ခလား။ ဘောကဖဲစွာစီဒုက္ခလာဒုက္ခလာဒုက္ခဒုက္ခသီစွာဝါအေးရသောကတပည့်တော်အမှန်တကယ်သိချင်တဲ့အတွက်တော့တပည့်တော်ကိုတရတကူပြပါတပည့်တော်တွောကိုထွက်ပါဖို့ဖရာအမှန်သိတယ်လို့ထွက်တယ်အမှားသိတယ်လို့ဝန်တယ်ကြောင့်တစ်ခုပြတကားတော့နော်စဉ်းစားပါအလုံးစုံမှလူတိုင်းလူတိုင်းမှာဤကော့ရှိမို့ပါလား လုံများပြောတဲ့မယုံခဲ့မာပရံပရယကနေတာမာနုသဝေနာကနေတာမာပိတကသံပါဒနေနာကနေတာမြတ်စွာဘုရားကေသမုတ်တိသုံးမှာဒီစကားသုံးခွဲ့မှတ်တာပရံပရယာဤယောရောပဘာရောပုခရေဆိုတဲ့ကိုလေတထိတ်ကြမယုံခဲ့လေတော့ဤယုံပြောတဲ့စကားဒုက္ခသစ္စာမှာဝင်ရလားသမုဒ္ဒယသစ္စာမှာဝင်ရလားဝင်ခင်ပေးလိုက် မက်ကသိစားမဝန်ကြီးယူလိုက်ဘာဘာပြောရစကားယူလိုက်ဟုတ်လားတခါကြီးတော့ကြောက်ပြုံတော်ကြောက်ပြုံတော်မှာဤယုံခွာလားငါမထောင်ဘာဘာရံပေသားမှာရံပေသားမှာဤယုံဤရေလို့မခွာလားစိုက်တွေခေကန်ဒေသာမှာတင်သတ်တိကအမိန်အမွိအမောင်လို့ခေါ်တယ် အမိန်ကိုအမောင်အမိန်အမောင်အမွိဖုံမျိုးခေါ်ရံပေသားမှာကြောက်ပူဇံတွေ့ဘက်ကတေသာကြီးမှာဤယုတ်ဤမခေါ်လားအေးရာဇဝမလဲနေပေသားကဥဒ္ဒံတဲ့နဲ့တကတော့လူမျိုးတစ်မျိုးကိုလူမျိုးတစ်မျိုးကလွှမ်းမိုးလကားပြလားပဲလို့ဆိုတာဗီဇနိယာမပြောင်းပေးသောကအိန္ဒိယနိုင်ငံမှာသာသနာကွေရောက်ပဲကွေတတ်တယ် အိန္ဒိယနိုင်ငံမှာသာသနာမရှိပြတကားတော့ဥဒ္ဒံတဲ့အိုးကဆုံလာလောက်ကရက်ပေါက်၄၀လောက်ကရဘင်္ဂလားဝါကျွမ်းဟက်တရာကျွမ်းရံဖက်မှာတရောက်ခွာတရောဝံတရောထွက်တကားတော့ရောပေါက်၄၀နဲ့ငေါရောချီတီရခိုင်ရောနော်ဟိုမှာသံတွေးမန်အောင်ရံပြေးကြောက်ဖူကလူတီအာလုံးရံဖက်ရောက်ကရက်ဖက်ကထွက်ပြီးကဲဆိုကိုဘုဒ္ဓဥဝိနဲ့ရခိုင်နဲ့ရံဖက်ကဲဆိုကို ရကထွက်ပြီးခါရပါဘင်္ဂလားဝကျရတော့ကစိတ်တွေခေကန်ဒေသကတိတိုင်သတိကတော့သက်ထုံဖလန်းထုံပုံမတော်အလုံးလောက်ခါရပါဘူးရေကရံဖဲမှာဇာတိလွှမ်းမိုးနေလဲဆိုကကလာနဲ့နှိစက်ကကလာလွှမ်းမိုးလာတကားတော့နော်ဥစဉ်မောင်ကျော်ဝန်းဆိုကလေးစီတယောက်မင်းရအဝဲမောင်ကျော်ဝန်းငါမောင်နမကြီးရောချက်လာချောင်ရဝဲဇာပဲလောက်ရောက်ဖို့လဲဆိုရံသူကဒါပြုတ်လဲဆိုသရတော့
บังการีสิเกดากะเควอกูมิ่งพ่อมะหุละกายดาโรนะเลยล่ะปุโซระไคซะกะนะหล่วนโมซอกะลาซันไพมะลาลาอะเดบิกะนะบังการีสิเกซะราโดเควอกูมิ่งพ่อมะหุฮงดาสิเกดากะลงสีตะบังสิเกเควอกูมิ่งพ่อปุเรยังงามุ่ยละกะเปียเจ้าบุกะดากะมารุกะมุ่ยลาช่องปะเมแตละเรงกะกะ อวยมองจอวองบังการีโซจากูโปรเลยบังการีโซไสก็โปรซะดอโปรเลยยากะลาซะก็หล่วนมะโมลาล่ะอืมเควอโซซอกะจากูโปรเควอโซกะดูกูโปรเลยซะดอไสกะเนลอกะดูมิ่งบะมอลาโยอวยกะดูกะดูโปรบะลาดาเปิโลเควอโลโปรเลยซะดอละเควอเลยญีกะเตกูอู้นะอูซุเลยกะดูก็เลยอู้นะอูลุขอราซุยะจะเควอโลขอเลย แม่ดอบังกลาอวัจวนเราก็มุ่งปาลอลิเมงรอดอมุ่งเปียฮอดล่ะยะกะเวฮงดาซีเกลองซีตะแบซีเกเควอมิ่งพุซอซอก็จาเลฮงดาซอซอมอเตอร์ไซเคิลก็โปรเลยฮงดาซอดาโปรเลยมอเตอร์ไซเคิลลองซีซอซอวะเวซอเซตเลก็โปรเลยปาลอกตะกะรอเนาะยังกะราตะกะอุซันพลันทาวราวล่ะ เดี๋ยวเขามองดูว่าป้าสมบูรณ์เนี่ยกูโซนะโคกูโซมะฮู้ตาระวังกูโซพลันจังมามาช่วยสิงกระมุ้งผูลุ่นเนี่ยเอาสิอุจันเนี่ยร้องนี่ละกะเยออุจันลาหนูเสร็จพงศ์ลีเล่เล่บังกอบไทยลุ่นสิเยอะกะกระมุ้งผูลุ่นมามากะเฉยกะตาโปรเล่โซกะนั่งลู่ล้อยองเป็นละงาโกงาโกนั่งลู่ล้อยองแหละเยอะ เงี้ยงั้นไม่รู้ปุ๊กอย่างไรเย็นนั้นบ้างอุปนิดาตัวรูปพงศ์รีแต่แล้วก็รออุปนิดาน่าลูลาลูตุกุ้งมิ่งตัวงั้นก็รอยามาล้วนโมล้อสอบปุ๊กสอบานะแล้วเมื่อล้อสอบเกี่ยอุปนิดากระจับบอกก็รอแหละไอ้พลันซาติมาแหละน่าลูลาสอบฟังระคายล้อลูมิ่งสอบแหละยังงั้นก็เลยเอ๊ะกูมุ่งงานลูลูเฮ้ย ยันนั่นลูกสก๊อตโปรแล้วทว่าลาตีลูกสก๊อตโปรแล้วสวรรค์สก๊อตโปรแล้วลุ่มมิ่งสวอแต่การรู้นะเอ๋ล้วนโมลาไปยามเวลาสก๊อตอุตส่าห์ไม่เลยเฮ้กระมังพรูนารอพลันทองมาซาลูมิโอซาลูมิโอสีเลยตุเล่ชโลปลาเลยกะลาสกิสีสีเลยไตเนสกิสีสีเลยแหละ เราแค่จะก็พูดอย่างนั้นสักกามาสักกิสีสีเลยสักกามาสุดแสนลุ่มยุบเลยส่ออะไรอันลุ่มลุ่มเปล่าไปแล้วทั้งอันลุ่มลุ่มเปล่าทั้งอันลุ่มเราแค่ลุ่มเปล่าส่อล้วนโมลาส่อล้วนโมลาส่อน้าเอ๋ยามเวลาส่อเกออุตส่าห์อะไรกันมุ่งบุญนั้นบอกว่ากันมุ่งบุญมาอเมริกาไม่ติดยาวเลย ยังไงโอ้แต่กามาลาลาลาสูบไปยังแต่กามาก็จะรู้สู้คงไปแล้วผมไม่เลิกละไม่ไปละก็เลยแต่กามาขอรู้ยังไงเจ้าจะอุบัติเหตุก็ได้ก็ได้ก็มันแสดงมันนี่อะไรแต่กามาไม่ขอรู้แหละแต่กามาส่วนโอ้อินช่างมาลูกขอกล้าส่วนใครจะเข็นตัวดีก็ล้วนโมลักษณ์ส่วน ยังไงสู้คงสุดตัวก็ว่ากูรอสู้คงสุดพี่ต้องมันไปลุ้นเล่นกันเลยสู้คงสุดตัวไอ้พวกนี้กระไรก็ได้ปล้นนี่ลุ้นเล่นตัวยังแต่กามาไม่ควรอะไรก็จะควรอะไรก็ได้รีลูกเกอรีแต่กามาวิ่งแต่หน้าป่าได้ส่วนลูกเกอร์ส่วนแต่กามาเจ้าลูกเกอร์เจ้าแต่กามาเอาเดี๋ยวมั้งล่ะไอ้เป้อัลเวลลากิเจ้าแต่กามาไปควรอะไรแต่คุ้มมาปากเกอโอ้แต่กามาสุดเกอโอ้อินช่างมาลูกควรอะไรจะจำบ้างไม่จำดีก็ยังมั้ง ยังไงยังไม่ปล้นยังปล้นยังเนี่ยลาบก็มาช่วยสิงสมมาดาบรู้จักโอ้ชราเลยดอชราดูกูชราลูกก่อนลูกที่ลาบพอดีไปแล้วลูกที่ลาบพออยากลูกพอสอเอารักกูดูดีว่าลาลีลูกที่ลาลีมาคุยตรีจวนไปอย่างดีแค่สุดที่กันเด็กอะไรเนาะยาดอนะลุงยอดดมยอดก็ลุงยอดดมยอดกันล้วนโมลกันเลยไปลูกสอเก้
Mimi Bisan Niyama Piaula Remahovala. Kai, Obi Talk, Yaloga, no? Yabello Zoga to Rando, these I go travel towle. Two go travel to Tarora Bodra, no? Doga the Modian Niro Dana Magadaba, let this I go the Tabera Gamatanda go be by Benlo Zoga. To Rahan and Yadara Rahango. Buddha Mesoga Kamatan Bivare Kamatan Piso Pali Sugetagiro Namale no and a Kabyashi Loksari and Yatara Rahango Meso Para Kamatan Piso go Maro Anlo Leo Chi Lu Krinu Pizoke Lexu Gapame no Twelve only Twelve the Goo only the Goo Chimla Twelaga Ligo, Pramathon Nenge, Siri. Wanlaga Ligo, Pramathon Nenge, Siri. Allah. Twelle, Wanle, Tone, Twe, Madwe, Rohu, Ru. Yan Lizi, Rola, Nella. Woyo, De, Puta, Ro. No? Twelle, Wanle, Tone, Twe, Madwe, Rohu, Ru. Lula, Rola. Tonapa, quick crazy or who? Maro Candazi, Lula, Rola, quick crazy or Ruba. True, so that I will roll it. We Bethana. We so that a two. Bethana so that great. Candago go a two cream mam, Rambozo. Uzo Nazo Tizogole. A two McCream Ramboz Mamba. Hola. Lula, Rola. Tonaba, Quegrazi Aru, Sandangova, Rohuta, Atampia Aru, Sandanga de Garo, Mimaye, as long as Dan Bolare, Yaujaye, as long as Dan Bolare, Piao Aru, Yauja, as long as Bolaluma, Piao Maruge, Palabu. Mimaye Advanza Dan Bola Zogo Pia on Marudage Bala Lime. Hola. It is on Bagawa Bura Gavanza Gansa Benu, Mazwa Brother Gangura Magazi. Anya Darabe Gomio Nuya Brahmadanja, Anya Darara Handa Bago. Ima Dama Desanang Izoza Kamatang Tarago. Awa Zagonzo Mazze Prasa Dor Molai Babe Zadi. Tabi, Tagaro, Togo, Tabi, Kamatara, da Twale, Togo, Tazo, Dago, Letara, Chalo Mobala. Egaya, Dwadimani, Bizonga, Azaza, Pazaza, Twale, Panlonga, Abuzizo, Uzugaya, Banitaya, Palito, and Mamiogri. Tambale, Quera, Ara, Bora, Tabri, Zagala, Kandago, Pram, Ramma, Talo, Azaza, Pazaza, Tati, Opa, Tapi, Twa. Attend the grand grand and the county grandma Satigo, a song of Dolo, Twelly, Wanley, Twelly, go Pambari, the Garuna, Tarago, Autobari. And yet there are big ones alone, Nile, Twati Mala, Mruti Mala. Ye got a garo, Zawadi, Mruti Gale, Alwandrama, Shomo, Laba Baris, or a pretense, a matteo, Macho, Macho, Macho Liana. Dini machoga, now sopa macho. Nebraga machoga, mana krizo macho. Mana krizo mamati anula, nebraga anu chwebe kame. Yam macho di walo chole yam pretensa ma sogare ka ba kongso ala ma kongso ala. Yabridan Samadhi Walotula Kuna Sacred Kalesi the Yona Shinga Barila Ukama Shing no Chimla Japumala Shingatila Simpo Ala Kangoto Prago Sinari Eludi Aparo Mimparo to Kufi to Wom Ho Tagaro Sidan Lima or Builimara such as the Missiga Sidan or Buira Mla Ye Sidan or Buira Linga Ye Yong Waji Long Miago. Tabel lain si lang roba mang
Ella iyo ella baba le amine pagu. Ngare kengo do prago prabu labu. Ngaro dengesha ma zanule bare ma I tenle bare pagu. Iya. Ye wajina wajima de kugam di. Ye tang bangga di. Hey wajima. Di imaji le ngato michi tamnya mau buira jong biasi buira. Di telu ong to so. Yang dona. Eh, saya pelak pelih, mai tenro mata nurun yang lawu leh lali besi, yo, lali mai ye lali, bego, lali soge tua laga ke mau itu, mai itu ngom mau itu na balas semua ye, ha, sengaja mata nunggu mau, tapi mau fan nunggu na balas ay, ye kan kau tu perah raup ya, ye jalur kau tu perah pula, dan ni gay, mui tahu yang sebali tema. จิตุเลนมาเยโกกะขอยินอาราละมะระยังติกันติตะกะติมะระเอ้ยังจะชิงซอโลขอซอเอ้ยอะตะมิงติยะเปียงเกจะตะดิทาลีหะล่ะตอไปแต่จะมาชิงชิงเลยเวลาจะไงชิงเลยเนรากอยอกจองอะยังรอกราพอล่ะมัมมะอะยังรอกราพอล่ะยอกจองอะยังรอกราพอมัมมะซออินทรีแนมล่ะ Mai mado indere cuy pelu meralu ciri mau bala, mana no? Kaya jauh rumoga ni bisa ke kalisi dia, rambe rumoga kalimi si dia, rabu juga ngaruh rakan rumah si zane dan juara bale, main lagi apa? Pungri lule lute lumer pogi, ipungri jua pulam si matang, no, seni neta kah mau welaswa. Hmm, bro, let's shoot her. Oh, guma tanpa. Let's shoot her way. Paramahaja nebade kalleja rambra. Rambra jangka kalimye siddhya gocha bruga kalleja siddhya rambo ibello soge. Paramahaja lukri chan si charari si tadaan. Dhudiya nebane atvam pirari tadaan. Nebade zhoun. Rua wang ka da da Li Teng ka jua ka da da Ngo Kri si ka da da Krao Pan sang ka da da Kanai Mien na pong ka da da Krao ma cha ka inti ma pa su chou lo su ka Yang to lao pong ra Dhan na ta jua ra le May ma ro indare Chwe pe lo ma ra Yang ka si ka re ma ho pa la Gukai ma lo si la si chua bu Bo bo han te khan ra la Ji, ne pungri ma pai so Bo bo han te khan ma za so chao si la Ku tue te ku krai te ku se te ku lai te hey Hai, vai bai lai mao lu Indere rasi ala dekaro, rakai sama di indere janti bayala, yang terkam ara warati. Nangga kerja nangga cila, nuope wama kau yang terkam apa? Bukan kau, ha? Alung ya berpray kumbri dekaro. Homa perjan sama cegok kelai, senari macin dah tua dekaro. Yang berdaya sama juga saya nari kaba ayam rau ni. Cakap juga mama jadi singe ayam melalui kena. Berdaya sama ayam rau lah. Indera silo rau jualah, masih silo rau jualah. Berdaya sama juga cua galai cua, la galai la. Kukai mah, dega kiri udah rora kain segar dekum masih la. Itu kau boleh jadi bangko, perlu le. Jadi so pangkal lam lah. Ati ma, malah, sakit le kau. Perjan sama wo, arau lah eh, sakti ma layak lah. Sakit lah bo arim makila, kai promi. Udah le pangben so, kau le so perisai le ona bar, ni so perisai kau mahu,
Uzango Thumangalab and Macrino Chibo, Manga Prama San Saurabo. Thumangalaga, Satation Maloga, Nazi Abdange, Shorty Loplaminga. Paredaga Mia de Garo. Yadon a Paredale Anna Uzale Bayaye, Tara Atoshi Wobos of Paredak Cray Anna Gare Laka. Ye sung the name of Sunaro, Kunari. Ye Kunazo, Kodiala Mazi Mazito than Yoshi Champara Mazi, Ashe Mazi, Arawa, Pongri Mazi, your is a brother, dear, I brought them all now. Ah, Mazito Mangaro, Tita, get it now. Go, Yama. Yadrana, sing there, Roma, Rome, Lazona, say Lazo, Zazo, Gomba, Pole. Say La only. Now go along, Lumangero, no? Uzan let we promise. Uzan other long sin and Nanailo Shibo. Sarado Tabana, Uzanta Cree, Ling of Wallow Cree, Yanka. Young Corona Udana Ho Palawa Apiago Champri Nigo Logadin. Palawa Abyama Homa Faro A Ataka Ovalon Zidi Sudoshi Rakaye Ugong Layanzo no Flamaima Rakaye Ugong Lukoi Rakabriyama Dizi Ovalon Zidigo Udano Tayo, Langar and Nibo Zunzi, Jualoga, Lesi Loga. Champrain Nema, Zadoguchi, Leto, Long Gray Lumuluchi, Long Grace or Kaimaza Quale. Takulimichito Quale. Long Grace of the Kulimichito Quale. Yoga Lumurici. Yoga Yang Long Gray Lumu, think try also Kalisigo, Udanoga, Lampra Qualaga, way of the Lanzi, Jaloga, me, Marogo Lampra, so Yantu Qualaga. ยาสุกาอะซิเชนเนี่ยซิโกเนี่ยหลอกชีพเจ้าตัวมันมาขไนแตนฟังพูดแล้วยังดูเราละก็เราละก็อุตตมะเจดีมาตรออถกัดตรออถ่ายเยยันลังเกซึ่งแฟนองค์กาดอกกะตรอบางชีออกกะหมาออกไปซะก็อุจารุโกกรีนตะนอนิงเกตะกะโรลังเกมาชีลิงก์คราวยาวหลอกชีพกรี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 เนี่ยแตละกะดิกรีกรีเนี่ยแตละเรเบลโลซอกะอุจังกะอะแฟนโกกรอกเกนไนไนยันละ เล็กๆท้อยังก็ลองกรีมันไม่ใช่เรื่องของเขาอย่างลองกรีอะไรยังก็ตราบยาลายอะไรจะกูมาลบยาลอยตัวเลยลองกรีกูมาลบตราบยาลอยเงินไม่ต้องเกี่ยวกับเรื่องงานปุ๋ยเอาไว้ที่เรา ผมมาจะเดินเว้ยลารีมามั่งจะนั่งชาเลยใช่ก็ตลอดเปล่าเปล่าอย่างเงี้ยจริงๆผมก็กู้สกอเนี่ยกูนั่งชาเลยดิกู้สกอเนี่ยปลุกลองกรีสกอปลุกลองกรีนอลิสกูรักเงินสกอปลุกรักเงินนั่งมาเลยล่ะช่างสกอปลุกช่างนั่งมาเลยล่ะบ้ามาสกอปลุกบ้ามานั่งมาเลยล่ะกู้สกอเนี่ยกูไม่รู้ล่ะรักเงินจะมาปัดกระดิ่งความล่ะบ้ามามาฟังพอดีความล่ะยี่ปัดกระดิ่งขอกินหม้อรู้ชอบล่ะ ก็จะนั่งกูเหม็นซ้อมาบันทีบาพระมาแล้วเอ้ยยังจะไม่ได้กันยังไม่รู้สึกเลยอุจังก์สั่งหาเอ็งรู้ตลอดทั้งโลกจีก็ยังสิ่งที่เราเนี่ยสรุปว่าเอามาไว้ลุงนี่ก็อุจังก์ตลอดเปล่าแล้วก็รู้สึกว่าใช่สูเลยมาโปรดนั่งสักก็อุจังก์โปรดลุงยูตมีก็ลุงยูตมีก็มาโปรดนั่งสักก็มาโปรด มาโปรดฟังสักก็โปรดอย่างนี้จ้ะอันนี้จังอ่ะเอาไว้สิ่งที่เอาลากกระบะกูดงเจนเนี่ยร้องนี่จะเล่าใครตัวเต้นนี่เลยใครมามารู้ลังกรีลุงยูดีก็กูเรียนเลยก็เว้ยที่สักก็โปรดโปรดฟังมาโปรดฟังมาเลยอุจันมาละกันนะยังตัวเมียน่ะเรียนละกันเลย
Maro sego kago rengi ga soge. Mama baya la. Yega uza ninda so yang kodo ga. Kodo kadi na prona. Kodo lebo de besudo. Huzu mama baya ya. Awe maro rakhindi kango rengi belo soge. Mama baya la. Rakhai male awe maro chau puza di kago rengi soge. Mama baya la. Yo. Ma pro epa na. ยามแล้วซอแกยังตุกจาปรันโปรเลยซองาเลอไรจาละกะเปียยังตุแมปาซอโกเมสิเมนะเปียละซอมรสระดอตะเปิรอตะคุโปรเมละเอเวโปรยังตุกโปรเดเดกะปามะเบซอดออนะโปรทวนตุกุจังกะดอกะเอไอซองาดอมมาละเปียลุญโญตะเมียวโกลุญโญตะเมียวกะมารอลุญโญไรเยซอเกแมปาโปซอกะละไฉโปซอกะละจังแมปาโปซอก ยะลองเกรซิงก็ก้มแม่ปานิยามเลยสนาดอละตะเปรดตะคุปรเมโปรเวเอกปามะรุ่งเย็นเจซอเนี่ยใส่เย็นเจซอษาซอก้มบาเลยสนาดอซูไกลองเกรซอได้อถองเซโลราบลออเวใส่เย็นเจซอก้มนะราพระกะเลใส่เย็นเจอุนุนิ่งลุโปรเรยะกะยังโหโกดอกะเยเล่ยะเยโกดอเล่พ่อยะกอตะติทอ พระเมสราดอแหละสราดอรุระไคลุญโญมายอกจ้ามาเลลุงลุงชุ่งชุ่งแวดติมะม้ามาเลลุงลุงชุ่งชุ่งแวดติเยกะเลมะก้องจั่วปรารถนาติสราดอรุมาปอเรแหละไรเลลุมะแมกะยัตตุโปรสะก็โปรสอยัตตุโปรสอมะปาลาปาลาติเรไรเลลุมะโปรเกนะสราดอรุมาปัตติมุติปอเรแหละ တပည့်တော်တို့လောမမလေးတခုလည်းမရှိလဲယောက်ျားမလေးတခုလည်းမရှိလဲယောက်ျားမလေးတခုလည်းမရှိလဲရောင်းကိစ္စမရှိပါလဲယောက်တော်နဲ့ဇနာတော်တို့ရခိုင်လူမျိုးသည်ရုံးရင်ကျေစွာတာစိတ်မရင်ကျေလို့ပြောတယ်ခေတ္တကတော့နော်တပည့်တော်တို့လူမျိုးသည်ရုံးမရင်ကျေစွာတာလဲစိတ်ရင်ကျေပါတယ်လို့ပြောတယ်ရာတော်နဲ့ရုံးရင်ကျေစွာနဲ့စိတ်ရင်ကျေစွာသာတော့တန်ဖို့ရှိပါဘို့လေ ใส่ใหญ่เจอองค์นี้บ่านอกกะลุงแกลุงมาไงรู้มะก้องซออตู้ก็ไม่อยู่แกเนาะเยกอุษณีตะก็เลยะโกตอเลยะต้องบันราตุบะมาอเวสิ่งจ้องงาหม่อละเด้มองปุ๊ซองาหม่อละหม่อเสกกันเนาะควงปุ๊เนาะโอ้ราบายซาดอราบายซาดอยังตุก็เลยเล่มมาซอโอ้เอยาดวนะกุนังกานิมิซอแกอะหยาฉิ่งตอซออะหยารอละกาเด้ ပရိသတ်စာမှာရှိသည်ဝတ်လို့ဆိုရင်အာသီနဲ့မတူလားရှိနာရီချင်းသောသောဆင်နာရီချင်းသောသောရှိနာရီကပါဆောင်ဆင်နာနာရီရတိတယ်ကိုချင်းထားတယ်ယောက်ျားကမလားတောသာထွက်တယ်တကားတို့အတူတောသာထွက်လဲပရိသတ်စာမတောသာထွက်တယ်နာရောယောက်ျားဒီကောင်းရလဲ ငါကကနေမိသောကေစေနာရီချင်းတော်သောစေနာရီကပါရောက်နေတယ်စေနာရီတင်းသွားလဲနာရောယောက်ျားမလားနာရောယောက်ျားငါတို့ရဲ့မိမရဲ့ဘဝမှာသိစားမရှိငရိုးတယ်ကောင်းရဲ့တောသာတောသာတောသာဖိုက်လာခဲ့ဖရာတီတီယလာတရာတီတီယလာ งรุมองดรมโนซีเทมตะกามะเตยดวาสะไผโลเลหึทับเป็งโกพรีมนะอิปปวะเปละกะลอตะกะวันปาละละทะเป็งโกจะเอจอกรุกะตะกามะเตยสติทะโลวะนะ นั่นบ่มาชื่อตัวแกบ่าลอซอโกดวาสะดวาสะพระรอบเปี่ยงนี่เปรตสัมมาเยณะลุงซาเตมาดวาสะไผ่นี่เดมอบาล่ะพระรอบเปี่ยงนี่ตระรอบเปี่ยงนี่สังฆาเปี่ยงนี่เยกาตั้วเตซอสอบบานะเกละเตกาไอญะตระไบโกระหันโกมรองดอกาซะยาละรอวาบาพุเปี่ยงยาเยยะมารหันโลติยะละนารอยอกจอติงกะรุมะมาเยอบัวมาใสสะมะ
Rahan lo mlang la, yau jia lo mlang la. Rahan ma mlang lai bia. Lagrong le dua da pray lo. Dua da pray ke se di ta na. Malo mong dua singa takama pe malo ke na. Yabela joga ni bido ke adada ke palka. Hey. ကျော်ရီမှာသမမောက်လေးရမဟုတ်လားဟိဟိလို့အသံပြုပလိုက်တယ်အသံကိုအညတရာဘိက္ခုတရာအာတုံနေသောမကရလာဩဇလံစေဒီမှာတရာအာတုံနေသောဇေဒီဘာဖုံးကြီးလောင်းကြီးမှာအသံကိုမကရလာကရကလေးမကရလာအညတရာဘိက္ခုလေးအသာရှိလေးကြီးပါလေအညတရာဘိက္ခုဒါကြီးလေးလက်ကြီး သဗ္ဗညုတညံမသိသောမမနာသောမကသောတကုလေမရှိတဲ့ဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးဒီမှာပါလေလက်တကားတို့ဖရောရှိလို့နော်။အိုးငါရဲ့သတ်တော်အညတရာဘိက္ခုပရိဒ္ဒဆာမဘုကိုလှစ်ခဲ့နေရလို့လှစ်ခဲ့တရောပြတ်သမာတိပြတ်ခဲ့ပါလောက်ဖရောမြတ်တကားတို့ เยกาพุทธมนัสสวะพระสกังกุรอมนัสกิกานิลาปีตาโลหิตาออตตะมัยสระปัพพสระเตวุโสอรังเกโสอลองเตโกลั่วไล่ไปอัญญะตระเปกุปะโสเนาะตะไกรโตตะกามากิรมะตีปุยโกพ้อนไล่เกขะลกโกไนไล่เกอะยังลั่นโลไม่มะปัวละปัวริเยยะมะไม่นาวีสะเกตีปุยโกพ้อนไล่เกอลังเตปัวละเรปะทะมะทุติยะอรุ่งมะปัวละละ ရမလဲမဲဆိုပါတော့အရုပ်တော်ကိုပါလွှတ်လိုက်ပါလေအလောင်းတန်းနဲ့တခါတခါတခါမှာတော့ဒီဘွေကိုခလုတ်ကိုနှိုက်လိုက်ခေအလောင်းတန်းဘွားပိသောက်ရဲ့အရုပ်ဘွားရဲ့အရုပ်ဘွားပိသောက်ရဲ့တေခါမဆိုလားအသံမထွက်လားသူနေသူသောဗုဒ္ဓကအသံတော်ကိုပါလွှတ်လိုက်ပါလေဒီရုံမှောင်သံကြောက်ရေနော်ညောင်းကားပါမရှိလားရုံမှောင်သံကြောက်ပိုင်ဆောင်ဗုဒ္ဓ အသံတော်ကဇာကိုပြုတ်လိုက်တယ်လေဘယ်လို့ဆိုကဘောအညတရာဘေကူအိုးအညတရာရဟံကာမကိလေသာကာမဝတ္တုကာမဟုဆိုသောအာရုံ၅ပါးကာမဂုံတရာတို့သည်အပ္ပဒါဒသာယံကောင်းမရှိကြပါကောဒုက္ခဆောင်းရည်တွေတရာကာမဂုံတရာဆိုချမ်းသာလို့ပြောလားဆောင်းရည်လို့ပြောလား ရောင်းစကားကိုခရောင်းလိုက်တယ်နဲ့တပည့်နဲ့အိုးမြတ်စွာဘုရားငါတရောဝေါ်နေပါလားလို့သတိကိုပြန်ပနာလုတ်ပနာတကားတို့ထွက်လေဝန်လေကိုပြန်လုတ်တယ်ဟလာထွက်လေဝန်လေကိုပြန်လုတ်ပြီးသကားလားတပည့်ပဲတပည့်ပဲသမာတိကောင်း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 ပြီးသကားလားရဟန္တာဖိုက်ပါလေဒါပဲလေအာသဝကုန်ပြန်မလိုက် อาตวะกงเกกงกงโกตัปปนากะกูตัดเลยเปลี่ยนยายกงกงโกอะสาสามอดตะปิสากะละมาชวนนอกสุบะมาชวนดาปุละกะเลยนอกสุบะมาชวนตะรอกกูมะรากะวะฟิกกูตุบะมาชวนไม่ควายละอีอาตวะกงกะระหันตะปะเตอะตะตะกะ နောက်ဆုံးပါမချောနောက်ဆုံးပါမချောဆိုပိသကလာကောင်းကောင်းကိုတံပြတ်တိပါကလာမက်ဆောဗရာသခင်ကိုတော်မက်ကြီးစေတဝံကျောင်းသို့ရောက်အောင်ကြွားလခပါလေမချောရလည်းရလားရောင်ပင်လက်ပွဲလို့ကြံလိုက်တူပါဟုတ်တယ်နော်ရဒွနဲ့နောက်ဆုံးပါမချောဆိုရင်တရဒေသနာကိုဒေနေရာမှာနိဋ္ဌိတံခဲ့ပါဘောရတကားတို့အလောက်ကခရိနေခဲ့ပြီနော်နှစ်ဘက်ကလည်းစောစောလာခဲ့ အဘကပထမပိုင်းတော့ကဥဇံရောစီတီရောနောက်ကမောထက်ဆိုရောတော်ရှိဟလားအဲမောထက်ရောဆရာတော်ခေါ်ပါလိမ့်မယ်ပထမပိုင်းဒုတိယပိုင်းမှာတော့ဥဇံခေါ်မယ်နော်ဥဇံလည်းကောက်ပောင်ပန့်နေတကားတော့နော်ကဲအားလုံးအာရုံပြုတ်လိုက်အောင်ရှိအိရာဓာနေဓမ္မသဘောဆောင်ရာကျောင်းပါဣဌာနသို့ Agadana mana bumbang so agan berkelade asin we rau laga gongga
Vadumaga Sandrana Pesha Abadura Gansu Dragamadosti Sukhi Kosei Navrajan Ma Shansagra Shira Gonde Pairwe Vada Yenega Sanibanja Aung Gansu Amadwe Praidwa Mounai Gravade Gansadi Kai Along Chema Shansagra Pasi